မြန်မာနိုင်ငံရဲ့ငလင်အန်ရီတွေကိုတင်သိပါသလားဒါကတော့1930မှာလှုပ်ခတ်ခဲ့တဲ့ပဲခူးငလင်မှာကမ္ဘာပေါ်မှာငလင်ကြောကြီး2ခုပဲရှိပါတယ်အဲ့ဒါက Airbite ငလင်ကြောနဲ့ Pacific မီလက်စွငလင်ကြောပါမြန်မာနိုင်ငံကတော့ Airbite ငလင်ကြောပေါ်မှာရှိပြီးငလင်အသေးစားနဲ့အလက်စားတွေမကြာခဏလှုပ်ပါတယ်ငလင်လှုပ်တယ်ဆိုတာဘာလဲဘာကြောင့်လှုပ်တာပါလဲငလင်လှုပ်တယ်ဆိုတာကမ္ဘာမျက်နှာပြင်အောက်ကကြောက်ချက်တွေရွေ့လျားပြီးရေကြီးရုပ်တရက်လှုပ်ရှားသွားတာကိုခေါ်တာပါမြောက်ထဲကလှုပ်ရှားမှုကြောင့်ငလင်ဖြစ်တယ်လို့မြေပေါ်ကမိတောင်တွေပေါက်ကွဲမှုကြောင့်လည်းငလင်ဖြစ်ပါတယ်။ဆယ်ကြီးတွေကိုရေပြည့်သွင်းတာနဲ့နျူကလ িয়ার ပေါက်ကွဲမှုကြောင့်လည်းငလင်တွေလှုပ်နိုင်ပါတယ်။မြန်မာနိုင်ငံမှာလည်းငလင်လှုပ်ရတဲ့အဓိကအကြောင်းရင်းနှစ်ခုရှိပါတယ်။ပထမအကြောင်းရင်းကအိန္ဒိယကြောက်ချက်ကမြန်မာကြောက်ချက်အကူတစ်နှစ်မှာ3.5 စင်တီမီတာနှုန်းနဲ့တိုးဝင်နေလို့ပါ။ဒုတိယအကြောင်းရင်းကမြန်မာကြောက်ချက်ကတစ်နှစ်မှာ2.5 စင်တီမီတာနှုန်းနဲ့မြောက်ဘက်ကိုရွှေ့နေလို့ဖြစ်ပါတယ်။မြောက်တရွေတွေကြောင့်လည်းငလင်ဖြစ်နိုင်ပါသေးတယ်။ဒါကတော့မြန်မာနိုင်ငံကငလင်တရွေတွေပါ။အဲဒီထဲမှာစပိုင်းတရွေကအရှင်းဆုံးနဲ့နှုတ်ခတ်မှုများဆုံးတရွေကျော်ပါ။အင်အားလည်းများပါတယ်။1930မှာတင်ရ Richter scale 9.3နဲ့နှုတ်ခတ်သွားတဲ့ပဲခူးငလင်ကစကိုင်းတရွေကြောင့်ဖြစ်တာပါ။မြန်မာနိုင်ငံမှာတင်ရလိုက်ငလင်တန်းခရတဲ့စုံ9စုံဆိုပြီးခေါ်ထားပါတယ်။အားပြည့်တဲ့ဆုံးဖြစ်တဲ့စုံ9မှာပဲခူးဖြူမန္တလေးစကိုင်းတကောင်းပူတာအိုတနိုင်းကလေးနဲ့ဟုံးမလေးမြို့တွေပါပါတယ်လူဦးရေထူထပ်တဲ့ရန်ကုန်မြို့ကတော့စုံနှစ်နဲ့စုံ3ကြားမှာရှိပါတယ်ပညာရှင်တွေကတော့နှစ်ပေါင်း100ကျော်အတွင်းအင်အားပြည့်တဲ့ငလင်တွေတကြောပြန်လှူရှားနိုင်ခြေရှိရလို့ခန့်မှန်းထားကြပါတယ်အခုဆိုရင်ပဲမြမသမိုင်းရဲ့အဆိုးဆုံးငလင်ဖြစ်တဲ့ပဲခူးငလင်လှုပ်ခဲ့တာနှစ်ပေါင်း90ကျော်သွားခဲ့ပါပြီမြန်မာနိုင်ငံအနေနဲ့ငလင်ဘေးရဲ့အတွက်ကြိုတင်ပြင်ဆင်မှုတွေရှိနေပြီလားဘယ်လိုနေပါသလဲအပြည့်အစုံကြောင့်ကျွန်တော်အများဆုံးအဲ့လိုလုပ်တဲ့အခါမှာပစ္စည်းများတယ်အကြောင်းတိုင်းငလင်ကျော်မှာလုပ်တဲ့ငလင်တိုင်းငလင်ရဲ့ epicenter ကျလို့တက်ဆိုတော့ငလင်လုပ်တဲ့ဘူဒနာ80ရုံနေတဲ့အဲ့လိုလက်ကိန်းတဲ့ငလင်ကြီးစကိုင်းငလင်ကျော်မှာလှုပ်သမျှငလင်တိုင်းဟာအနက်တင်ပါအဲ့ဒီလှုပ်တဲ့ငလင်ကအနက်ကိန်းနေမှာဖြစ်တဲ့အချိန်အဲဒီအင်အားကလည်းဆိုခုနှစ်ကျော်သွားမယ်ဆိုရင်ပြင်ရတာပါပြည်စည်းများတဲ့အကြောင်းရင်းကလည်းငါကြီးစကိုင်းငလင်ကျော်ပေါ်မှာမြန်မာနိုင်ငံရဲ့လူသားဆုံးဖြစ်ပါတယ်သမိုင်းကိုကြည့်ဒီစက်ဆက်ဆက်ခေတ်ဆက်ဆက်စကိုင်းငလင်ကျော်ဒူလာတွားကြတော့တရားနဲ့တရားနောက်တစ်ခုကကိုယ့်အနီးအနားမှာတောက်သုံးရေအရေးပေါ်စီဝါဒီလိုပေါ့နော်ကိုယ့်အတွက်လိုအပ်မယ်ထင်တဲ့အရာလေး